အခု Google Classroom ဝင်ရောက်ပုံနဲ့အသုံးပြုပုံကိုပြောပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့သင်တန်းတက်ဖို့အတွက် register လုပ်ပြီးသွားတာနဲ့ကို email ထဲကို Google Classroom invitation link ပါတဲ့ mail တစ်စောင်ပို့ပေးမှာဖြစ်ပါတယ်။ဒါကကျွန်တော်တို့ဒီမှာ invitation ရောက်လာတဲ့ mail ဖြစ်ပါတယ်။အဲဒီမှာပါတဲ့ link ကိုclick နှိပ်ပြီးတော့ကျွန်တော်တို့ Google Classroom ဝင်ရမှာဖြစ်ပါတယ်။အခုဒီမှာကျွန်တော် link ကိုနှိပ်ပြီးတော့ Google Classroom ဝင်လိုက်ပါမယ်။ဟုတ်ပြီဒါကကျွန်တော်ဒါ string ပေါ့နော် string မှာကျတော့ဘာတွေပါမလဲဆိုတော့ကျွန်တော်ဒီကတင်ပေးထားသမျှကိုတောက်လျှောက်ကိုအစင်လိုက်တွေ့ရမှာဖြစ်ပါတယ်။ဒီမှာကျွန်တော်ဒီ Surveyor 3D install လုပ်နည်းတင်ပေးထားသလိုကျွန်တော်ဒီမှာ Surveyor 3D 2018 software ကိုလည်း download link နဲ့ထည့်ပေးထားပါတယ်။နောက်ဒီက extract ဖြည့်ရမယ် password လည်းအောက်မှာရေးပေးထားပါတယ်။နောက်ဒီလေ့လာသင်ယူရမယ့် classwork တွေကဒီ classwork ထဲမှာဖြစ်ပါတယ်။ chapter 01 chapter 02 chapter 03 4 5 6 7 8 9 10 11 12 နောက်ဒီမှာ13 14ပေါ့နော်။ရောက်ပြီအဲဆိုဒီထဲမှာပါတဲ့ဟာတွေက chapter တစ်ခုချင်းကို click နှိပ်လိုက်တာနဲ့ကျွန်တော်ဒီမှာဒါကကျွန်တော်ဒီနားလည်မှုဆန်းစစ်နိုင်အောင်လို့ထည့်ပေးထားတဲ့ quiz ဖြစ်ပါတယ်ဒီမှာ recording file ကျွန်တော်ဒီကလေ့လာမယ့် file ဖြစ်ပါတယ်အဲဆိုကျွန်တော်ဒီမှာဒီ video file ကို download လုပ်ပြီးတော့လည်းလေ့လာနိုင်ပါတယ်ဒါဆိုရင်ဒီမှာ down နေပြီပေါ့နော်ကျွန်တော်ဒီကနေပေးလိုက်မယ်ဖက်ပြန်သွားလိုက်မယ်ဒါကကျွန်တော်တို့ဒီက assignment ဖြစ်ဆိုမယ့်ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာ email ပေါ့နော်question ကျွန်တော်တို့ဒီမှာဒါကကျောင်းသားအနေနဲ့မြင်ရမဟုတ်ဘဲနဲ့ဆရာအနေနဲ့မြင်ရလို့ဖြစ်နေလို့နော်ဒါကျွန်တော်ကျောင်းသားအနေနဲ့မြင်ရမယ်ဖြစ်ပါတယ်ဒီမှာကို email ထည့်ပေးရမယ်ပြီးရင်ဒီမှာကျွန်တော်ဒါအမှားမှန်ရွေးပေးရမယ်ဖြစ်ပါတယ်နော် where we can find the application menu is with 3D program window ဆိုတော့ application menu ကိုကျွန်တော်ဘယ်မှာတွေ့နိုင်တယ်ဆိုရဖြစ်ပါတယ်ဒါဒီဟာဆိုကျွန်တော်တို့ကဒီ top left ဆို top left top right ဆို top right bottom left bottom right အစရှိတဲ့ပြင်ပေါ့နော်မှန်သူတရှိရနေရာလေးကိုရွေးပေးရမှာဖြစ်ပါတယ်ဒါဆို top left ပေါ့နော်ဒါဆိုဒီမှာ email ဖြည့်ပေးရမယ်အောက်မှာဆိုရင်ကျွန်တော်တို့ဒီက Surveyor program window ရဲ့ထိပ်ပိုင်းမှာမြင်နေရတဲ့ဒီအမြင်သာဆုံးစိတ်ပိုင်းပေါ့နော်သူမို့ specific ပါဆိုတော့ဒါဘာကိုခေါ်တယ်လဲဆိုတဲ့ဟာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီဟာ reference ပေါ့နော်I'm a referring at the collection of test relatives such as the staff menu bar toolbar panel such as the detail ခုရွေးပေးရမှာဖြစ်ပါတယ်နော်ဟုတ်ပြီအဲဆိုတော့ဒါဆိုကျွန်တော်ဒီဟာအကုန်လုံးပြီးသွားပြီဆိုရင်ကျွန်တော်ဒီကဖြည့်ပြီးသွားပြီပေါ့နော်အောက်ထိဖြည့်ပြီးသွားပြီဆိုရင်ဒီက submit ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီကိုသွင်းထားတဲ့ဖြည့်ကိုတွေ့ရမှာဖြစ်ပါတယ်နော်